ဗရာဘူရာမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကမိဝန္တာဤကိုကျင့်အဘိဓမ္မာအပိုင်း73ဒေါသအကြောင်းစိတ်ဤခက်ထန်ကြံတန်းခြင်းသဘောသည်ဒေါသမိထို့ကြောင့်ဒေါသတက်ကြောင့်စိတ်ဆက်ခက်ထန်ဟုဆိုခဲ့သည်ခက်ထန်ဆိုတော့လေရှူးရှူးရှဲရှဲခက်ထန်ခြင်းတမျိုးသာမဟုတ်စိတ်ညစ်နွမ်းနေပြန်လျင်လဲမညစ်နွမ်းသောစိတ်ကဲ့သို့ညံ့ညံ့ညောညောမရှိစိတ်ပုံမှာဖွာတာတာကြမ်းတမ်းတမ်းရှိရကစိတ်ညစ်နွမ်းမှုစိတ်အားငယ်မှုကြောက်လန့်မှုများလဲဒေါသသဘောပင်အချုပ်မှာစိတ်ညစ်မှုစိတ်မချမ်းသာမှုကြောက်ရွံ့မှုစိတ်ပြက်မှုစိတ်ကောင်းမှုစိတ်ဆိုးမှုရံညိုးဖွဲ့မှုဆဲဆူငေါငန်းချောက်ချမ်းမှုတိုက်ခိုက်မှုဒေကြီးပြက်စီအောင်ကြံဆောင်မှုအဆုစုသည်ဒေါသကြီးသည်ကြောက်လန့်မှုကြမ်းတမ်းမှုနှမျိုးလုံး၌ပင်ဒေါသပါဝင်ရာကဒေါသကြီး၍စိတ်ခက်ထန်ကြမ်းတမ်းသူသည်ကြောက်เสียရှိလျင်လည်းကြောက်လွယ်တတ်သည်ထိုသူမျိုးကိုတတိထား၍အကဲခတ်ပါလေခတ်ထံကိုအတက်ဒေါသကြောက်ရွံ့မှုကိုအသက်ဒေါသဟုလဲခွဲကြသည်အမျိုးသမီးတယောက်ဝတ္ထုပြခဲ့ပြီးသောဒေါသများကိုအတော်ဆုံးအောင်ခံစား၍တွားရရှာသောအမျိုးသမီးကလေးတဦး၏အိန္ဒိယနိုင်ငံ၌ဖြစ်ပုံကိုဒေါသသဘောတိရယုံသာမကလူငယ်ချင်းမေတ္တာမမျှဘဲအတင်းပေးစားလေးရှိသောမိဘတို့ကိုတတိရစေသလိုလဲဖြစ်ပေသည်ဤဝိတုပါငယ်ရွယ်သူနှစ်ယောက်ကတယောက်သဘောကိုတယောက်မသိကြနှစ်ဖက်မိဘတို့စိတ်ဆက်ချက်ဖြင့်လက်ထပ်ပြီးကြလိမ့်မည်သူတို့သမီးကလေးသည်အမျိုးကောင်းသမီးပြီပြီတီတီကြည်ကြည်နှင့်ဝစ်ကြေအောင်ပြုရှာပေ၏သို့သောသူတို့သားကဘေဟာပြုတ်ပြုတ်အကောင်းမထင်ခင်မင်ယူရမှုမရှိကြမိမိကပြုစုပါလျက်ခင်မုန်းကဂိူးမဆိုင်သည့်အတွက်သူတို့သမီးစိတ်ပျက်စပြူလာသည်စိတ်ညစ်ဤစိတ်မချမ်းသာမကြမကြမှိုင်းနေသည်ငကူကပင်မကျေနပ်သောခင်မုန်းတည်းသည်ထိုမသားမယားဖြစ်နေပုံကိုမြင်လျင်ตาရွေ့ပင်ယွံမုန်းကတခါတခါအကျံဖက်လာ၏သူတို့သမီးကစိတ်နာ၏ခင်မုန်းတဲ့ဤပြုမှုပုံကိုမကျေနပ်နိုင်သို့သောမိတို့မျှမတက်နိုင်တော့ဘဲမိမိဝတ္တရားကြည်အောင်ပြုမြဲပြုရှာ၏တို့ရတွင်ကြောက်တုံးကြောက်သားမဟုတ်ဘဲစိတ်ဝိညာဉ်ပါသောကိုယ်ခန္ဓာဖြစ်ရကားမကြာခဏမိမိဤဘဝကိုဆုံးစီရင်ရန်ကြံလေသည်ဤကဲ့သို့ဒေါသထွက်ခြင်းစိတ်ပြက်ခြင်းစိတ်ညစ်ခြင်းစိတ်မချမ်းသာခြင်းကြောက်ရွံ့ခြင်းတို့ဆက်တွဲ၍လောကငရဲခံကသာသမီနှစ်ယောက်ဖွားမြင်ပြီးသည့်တည်းအောင်အောက်ဤနေခဲ့ပါတော့လဲနောက်ဆုံး၌မဆောင်စည်းနိုင်ရတော့ကကိစ္စတစ်ခုအတွက်အခြားမျိုးတို့တွားနေသောခင်မွန်းတရေထံသို့စားရဆောင်ရောက်လာသည်မှာအရှင်မိဘများပေးသောခင်မုန်းမင်ဖြစ်တော်လဲအရှင်ကိုအမှန်ချစ်၍အရှင်၏အချစ်ကိုလည်းရရှိနိုင်ရန်အမှန်ပင်ကြိုးစားခဲ့ပါသည်သို့သောကျမ၏ကြိုးစားမှုတွေမှာအကျိုးမရသည့်အပြင်မာယာများတယ်ဟုသာအထင်ခံရ၍စိတ်ပြက်လှသဖြင့်ဘဝကိုအဆုံးစီရင်ရန်မကြာခဏကြံတော်လဲကလေးများမျက်နှာထောက်၍အထမမြောက်ခဲ့ပါယခုမှမူဆက်လက်နေတော်လဲစိတ်ညစ်ယုံသာရှိမိဖြစ်သောကြောင့်ဤစာကိုရေးပြီးနောက်ကလေးများစားမိမုတ်ထဲ၌အစိတ်ခတ်ပြီးလျင်ကျမ၏ဘဝကိုအဆုံးစီရင်လိုက်ပါပြီအထပ်ပါစာကိုရပြီးနောက်ခင်မုန်းတဲ့ယောက်ျားလဲသူစနီးလိမ္မာပုံတွေကိုအကုန်အစင်ထင်မြင်လာရတော့ကကြပြာကတိပြန်သွားလျာအိမ်ပေါ်မှာပြင်ထားသောမိသားစုသုံးဦးအလောင်းကိုသာတွေ့ရသဖြင့်
အစင်းသင်းရှိသောတနက်ဖြင့်သူဤဇက်ကိုပါအဆုံးတက်လိုက်လေသည်ဤဝိထု၌ဒေါသဖြစ်ပုံများထင်ရှားလေသည်ဤဝိထုကိုထောက်၍အကြောင်းအားလျော်စွာစုံတွေ့ကြရသောအခါသဘောထားကြီးကြီးထား၍ပြည်ပြည်ပြစ်ပြစ်ဖြစ်အောင်ကြိုးစားကြပါလေပိုင်း73 PB